မုံပြင်နယ်လွတ်တော်မှာအဆိုနဲ့မဲခွန်အများဆုံးတင်သွင်းမေးမြန်းခဲ့တဲ့ကိုယ်စားလှယ်၂ယောက်အမျိုးသားဒီမိုကရေစီအဖွဲ့ချုပ် NLD ပါတီရဲ့ကိုယ်စားလှယ်လောင်းရွေးချယ်တဲ့ဆိုင်းမှာပြန်မပါခဲ့ပါဘူးမုရုံမြို့နယ်မဲဆန္ဒနယ်အမှတ်၁ပြည်နယ်လွတ်တော်ကိုယ်စားလှယ်ဒေါမြသိင်ကီမော်ဟာမုံပြင်နယ်လွတ်တော်မှာမဲခွန်ပေါင်း၆၅ခုနဲ့မဲခွန်အများဆုံးမေးမြန်းထားတာပါကိုယ်စားလှယ်ဒေါမြသိင်ကီမော်ဟာပြီးခဲ့တဲ့၂၀၁၅ခုနှစ်အထွေထွေရွေးကောက်ပွဲတုန်းကဝင်ကြည့်ထုတ်ဟာဦးအောင်မြင့်ကိုအနိုင်ရရှိခဲ့တဲ့ကိုယ်စားလှယ်တစ်ယောက်လည်းဖြစ်ပါတယ် ဒါပြည့်မွန်ပြည်နယ်လွှတ်တော်မှာအဆိုအများဆုံးတင်သွင်းခဲ့တဲ့တထုံမြို့နယ်မဲဆန္ဒနယ်အမှတ်2ပြည်နယ်လွှတ်တော်ကိုယ်စားလှယ်ဦးအောင်ကျော်သူကလည်း NLD ပါတီရဲ့ကိုယ်စားလှယ်လောင်းဆိုင်ရင်မပါဝင်ခဲ့ပါဘူး။ဦးအောင်ကျော်ဟာမွန်ပြည်နယ်လွှတ်တော်ရဲ့ရေးရကော်မတီဥက္ကဋ္ဌနေရာနှစ်ခုမှာဘူရဲတာဝန်ထမ်းဆောင်နေတာဖြစ်ပြီးအဆိုအကိုလည်းထောက်ပြဆွေးနွေးတာတွေအမြင်မပြတ်လှုံ့ဆော်ခဲ့သူတွေလည်းဖြစ်ပါတယ်။မွန်ပြည်နယ်မှာတော့အမျိုးသားဒီမိုကရေစီအဖွဲ့ချုပ် NLD ပါတီရဲ့ကိုယ်စားလှယ်လောင်းရွေးချယ်မှုပေါ်ဝေဖန်မှုတွေရှိနေပါသေးရှင်။